Pedro Yamaha. Ay, no me acuerdo. Y ha ido a Juan. Después, claro, mira, ¿no? Con la calle, ¿sabes? Claro, ahí. Pero, mira, ¿no? Con la calle, con la calle, ahí. Ay, carajo. Tiene que hacer la calle. Allá, pa. Bueno, mira, esto que traigo, ¿no? Por ir aquí, ¿verdad? Sí, con la Che, però vuole... No, sei a cuore, no? Buon il tempo, vera! Buon il tempo! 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 Buon Oh, mare. Quan le ba ba ya no? Le wan ma sa le che mo le no. เดี๋ยวพอเลยจะเราตะตาอีกรอบอพอเจ็บอ่ะเนาะจ้องชะรอบอพอเจ็บอ่ะเนาะโอเคมาเจ็บอ่ะบ่ไหวแล้วไหวแค่บ่เนาะเจ้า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 เจ้
แล้ววันมาแล้ววันเนี่ยกูวะแกจะได้เสียได้แกดิใส่งูขึ้นมาแล้วตัวนี้อาจจะมาป้อไว้เดี๋ยวพี่ไม่ว่ามาเป็นอะไรดิวันแรกปะตรงนี้ใส่เสื้อนี่มองดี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 ด
ਮੈਂ ਕਿਹਾ ਲੋ ਟੂਲ ਲਵਾ ਉਹ ਨੂੰ ਨੂੰ ਸੁਵਾਂ ਮੇਰਾ ਨਾ ਫਾਈਨਲ ਬੋਏ ਨੇ ਚੀਆ ਨਾ ਕਹਿਣਾ ਵੀ ਚੌਂਟਾ ਨਾ ਦਦਾ ਆਵੇ ਫੋਰ ਆ ਲੈਣਾ ไอ้เนี่ยไปซื้อล่ะมะได้ยังไม่ได้ซื้อน่ะเนี่ยไม่ได้ซื้อน่ะเนี่ยนี่น่ะมะได้ยังไม่ได้อ่ะเอาไปไม่เคยเลยซะเลยมีบ่ได้พี่โจดุเอ้ยตองมาเด้แม่ก็ไว้ตู่บาโจดุอ่ะพี่อ่ะโจดุบ่เนาะงามเนี่ยเบี้ยสิแล้วใส่กูไปงาเลยอ่ะเด็กก็ใส่กูไปดีมาได้อ่ะ ਮੈਂ ਟੂ ਆ ਮਾਵਾ
ဘာပဲဗျာနော်ပေ30ပါနော်ပိုက်ခဏပြီးခေါ်ပါဗျာကိုဆန်းကိုကိုဆန်းကိုအဲ့ဆားပြီးပိုက်မချော်ဗျာနော်1 2ပါခဏကတော့1 2ပါမကတော့2ဝမ်းပါဗျာနော်2ဝမ်းပါလမ်းမခွဲကြီးပါဟာကျော်2ရဲ့ဟောပါတယ်ကျော်2ဟေးဒီမှာကြီးပဲတကြီးဘယ်လောက်လဲကိုတဲ့ဟုတ်တယ်တို့ကတော့အားနေကားတော့နေတယ်ဗျာနော်ဟုတ်ပါရဲ့မှတ်ကတော့1 2ပါ1 2ပါကဲကျော်ဒူးနဲ့အမတ်တို့2 0ဖြစ်သွားပြီနော်ဖြစ်သွားပြီဗျာနော်အဲ့ဒီမှာတော့အားယူတော့ညှို့ညံ့ပြီဗျာနော်တမ်းပြီးသွားပြီအမတ်2 0ပါ2 0ဒီကဒီကလည်းပြန်ပြီးငကမာလေးလားငကပေါက်လေးလားအခါကြီးလာကဲဘောလေးဆိုင်နေပါဦးနော်ဟုတ်ပါရဲ့နော်ဆိုင်နေပါနော်ဒီမှာတွေ့ရတော့နော်ပြည့်နေပါဟာတော့ပေါင်းရတယ်ဗျာနော်ဘုရားကြီးရတယ်ဘုရားကြီးနော်ဘာလို့လဲဒီမှာဘုရားကညင်သွားကြည့်ရတော့ဟုတ်ကြည့်ရပါမယ်ဝေးတော့မပြန်ဖို့အောင်မလုပ်ဘူးတဲ့ကိုယ်ရပါကဲအသာကြီးနဲ့ဒီမှာတွေ့ရမှာတော့ချိုးချိုးသွားပြီနော်ချိုးသွားပြီဗျာနော်အဲ့ဒါကဘယ်လိုလဲ။ဒီကမွေဖားပဲဗျာ။ဟုတ်ကဲ့ပါတော့။အဲ့ဒီမွေကဒေါ်လေးမှရှိနေဗျာ။ဒါတော့ကျန်မွေမှရှိနေနော်။ဒီမွေကဘာလို့လိုလဲ။ဒီကနေကတော့ကျန်မှာကျိုးနေတယ်အေးဒါလေးကတော့ကြီးကိုတောင်းပါတယ်နော်မက်3 2ပါဆရာလေးတို့တမက်တက်သွားပြီနော်3 2ဖြစ်သွားပြီနော်ပြန်ရပါတယ်ပိတ်တက်ကြီးတော့ကြီးလည်းတိမမကတော့ပြန်ပြီးမယ်ပြန်လာကြီးရဲ့အားလုံးကနေတော့ရပါတယ်အားလုံးကနေတော့ရပါတယ်အားလုံးကနေတော့ရပါတယ်ဟာ2 3တော့ဘယ်တော့ကိုနေလာပါတော်လို့ဟိုသွားထိုင်ကန်နေရဟိုမှန်လားတော်လိုက်ကောင်းပါရဲ့နော်ကောင်းပါနော်တော်လိုက်တူလေးတင်ပြီးကကန်ကန်ထားရဲ့နော်ကိုယ်နဲ့အများကန်ထားရဲ့နော်ဟုတ်ကဲ့ဟိုရနော်ဒီနေ့ဒီမကြီးကတော့ဒီတော့ကတော့ဒီမသားကူမသားရဲ့တော်လိုက်ရရမ်းနိုင်နေရတယ်ပိုင်နေရှိရပြီးတော့3 2ပါအမေဒီစာကြီးပေါ့။တိုင်ပြန်ပြီ။ဒါလေးစေတာရဲ့။ဘာတွေ့။ဘာ။ဟောဝါရရနော်။2 3ပါအောင်နော်တမက်ရမယ်အခုရတော့ဆုံးရှုံးသွားတော့ဖြစ်ပါရဲ့နော်။ဒီပါပြီလေ။ဒါကြီးပုံချင်တော့ဝေးသွားတယ်ဗျာနော်ဟုတ်ပါတယ်တောင်းလိုက်တောင်းပါရောက်ပါနော်ဝေးသွားပါရောနော်ကိုတန်းရအောင်ဟုတ်တယ်ထင်တယ်ဗျာ94မှာကျောင်းစာဆောင်တယ်ဟုတ်တယ်လို့ပဲဟုတ်တယ်ဟုတ်တယ်တကယ်လည်းတောင်းလိုက်တောင်းမယ်လို့ပြောပြန်ကြတယ်ဟိုထိုးတာမျိုးဦးကြိုက်နေနော်ကောင်းပါရဲ့နော်တတားကြီးကောင်းရှာလည်းကောင်းတော့တတားကြီးလည်းကောင်းတယ်ဗျာโอเคกูยิจ้ะเนาะเสียอ่ะเดี๋ยวอ๋อก้องนี่ตรงได้กันกันเนาะอตาลีเป็นสวาลีเนี่ยยัดพี่แล้วเปิดออกมาจ้ะ3 2 3 2ป่ะเว้ยเนาะ3 2ป่ะโอเคป่ะกูตันตันด้วยอ๋อนี่เนาะมินลาป่ะเว้ยอาพี่ด้วยเชื้ออายุติดมาเลยเว้ยมาเลยมาเลยตะตายป้าเนี่ยสาราป้าเนาะมาเนาะအောက်ပါမယ်မရောက်နေလဲအောက်ပါမယ်ဟုတ်လားဟမ်ဟမ်ဟမ်ဒါလည်းနေလိရရည်ဘူးလားဒီဘာပြန်ပြီဘရောဒါလည်းမြူပါတယ်ပြီအာမတူ3 0ဖြစ်သွားတယ်နော်မတူ3 0မတူဖြစ်သွားကြတော့တော့ရမယ်ဘယ်မှာမကဲပါဘာသာကြီးလောင်းတော့ကွဲတော့ဒီချစ်ကောင်းနေကြမတင်လို့ပါဗျာနော်ဒီလိုလေးပြန်မှန်ပါဗျာနော်ကျူရတဲ့
ကိုနှစ်ပေါက်ခွဲကျင်ထားတယ်မနော်တာကြီးရဲ့တို့ရမလားတို့ဝင်ပါသေးလို့မနော်တို့ရမလား3 off မကြည့်ပါနဲ့နော်ကဲမမတော့3 off ပြောတော့မဟုတ်ဒီကတဲ့5 off ဆိုတာကမမကတော့မုန်းကြည့်ရမယ်ဗျာဒီမှာ3 off ပဲရှိသေးတယ်နော်ကဲပြောနေနေပဲမမမပြောရတာနော်4 3ပါ4 3ပါဘာရာ4 3ပါဘာရာ5 3ပါကွဲဆက်တဲ့သူတော်ပါတယ်ဟုတ်ကဲ့ပါကိုတည်ကြီးတော်ရေနော်ဒါတော့ဟိုးဓာတ်ရင်းလုံးပတ်သွားရင်ဓာတ်ရင်းဆက်ပြီးလုံးပောက်သွားရင်နော်ကိုပိုင်းသိအဝေးပြိုင်နေနိုင်နေတယ်ဟာတဲ့ဟုတ်ကဲ့ပါနော်ကိုပိုင်းသိပါပါတယ်ဗျာနော်ပြောမှာပြောမှာမှ7 3ပါ7 3ဖြစ်သွားပြီမှာတော့7 3ပါဟုတ်ပါတယ်ဟုတ်ပါတယ်ဘယ်လိုရောက်ဘယ်လိုရောက်ရတော့မင်းဟုတ်ပါဘူးဘယ်လိုပြန်တော့မှာโอ้ไปด้วยกันเนาะ3 10บ่เอ้ยไอ้ณีมุ้ยสุดแล้วก็เปลี่ยนพอละยายเนาะงามมือเนี่ยงาละกวยหัวไอ้ก็ตั้วๆจองเลยนะงามมือเนี่ยชิมไม่เข้าเลยคู่ตั้วจองเลยยายมีได้ล่ะเนาะเฮ้ยณีมุ้ยสุดแล้วก็มาอณีจองได้ก่อนนี่ส่องเลยล่ะลงเลยมันลงก่อนเลยโอ้ฉองน้ำมาอีตั้วจ่ายมาณีมุ้ยสุดแล้วก็เออกวนด้วยပေါင်းကုန်ရပြီ။ဒါတော့အချောင်သမားတွေမဟုတ်ဘူး။ငါချစ်လို့ယူပြီးသားကြီး။အစင်မပြေလမ်းခွက်လိုက်တာနော်။ငါတို့အချောင်သမားတွေမဟုတ်နားလဲ။တို့မဆက်တတ်ဘူးနော်။နေဝင်းဆိုတော့ကော။တို့စောင့်နေတာ။မင်းဘယ်ချိန်ကောမန့်လာမယ်မလို့။ဒီပါပြန်ပြီ။ပေါင်းကုန်တော့ပါ။ပေါင်းပါရောချောင်းတိုင်း။ဟဲ့။ကျောင်းကတော့ဒေါ်ကိုလေးကညံကဲရတယ်နော်။ဘတ်တော်လေးကျွန်တော်အဲ့ကောင်စောင့်နေရအောင်အဲ့ကောင်ကျွန်တော်မိမတော်တော်ကြောင်နေကျွန်တော်ညမရကြာခုနေကောင်အခုကလွတ်လပ်သွားပြီသွားကြောင်လို့ရပါတယ်ဟေးဟေးဝိုင်းပါအော်ချေလေးလေးလေးဟုတ်တယ်ဟုတ်တယ်ချစ်သမားတွေကအကုန်လုံးနေတယ်နော်ငါကပန်းတန်တန်ပွဲမပြူးလားကျုပ်နိုင်တယ်နော်ပြီးလို့ရဲဟုတ်လားဟဲ့ကျော်ပြီးလေဟင်နာနာမစစ်ရအောင်မထိုင်ရအဲ့ဒါဟုတ်ပြီဟိုက်ရအောင်ဆိုတော့ဘာလို့လဲဟုတ်ကဲ့ပါကုနုပါမပြောပါဘူးနော်ကျွန်တော်တွေ့လို့ကျွန်တော်ဝင်လာသွားတာဒီကောင်ဘလော့ကျင်နေရကြာပြီကျွန်တော်ကျွန်တော် Facebook မှာလက်ခံတာတကယ်ကြီးဖြစ်ကြာပြီကိုလိုရနာတယ်အဲ့ကမ္ဘာဒါပဲအခါဟုတ်ကဲ့ကိုကောင်မျိုးတွေအောက်တန်းကျတဲ့ကောင်ကြီးရှိတယ်ဟုတ်လားကျွန်တော်ငယ်လို့မစောဘူးဟဲ့ဝင်တော့အမေရတော့ထောက်နေပြီ။ပြန်ပါရအောင်။ဝေးပါလေဗျာနော်။မှတ်ပြီလား။3 8ပါ။မှတ်3 8ပါ။မှတ်ပြီလား။မှတ်ပြီလား။ဒါပဲလေ။ဟုတ်ပါတယ်ဗျာနော်။ဟုတ်ကဲ့ပါဗျာ။ဘယ်လိုပြန်ပါတော့။ဘာလို့။မှတ်တော့8 3ပါရတော့နော်။ဟေးဒီပုတ်နေတာလေဗျာ။ကိုင်းနေပုတ်တာပါကိုတို့ PK နော်။โอเคครับเนี่ยเนาะก็มาเนาะตะตาอีคือไปที่เจ้าตัวกันไปเลย3 8มาก็3 8บาเออ3ซาเบทเฉยมาแล้วเนาะ3บาอย่ามาแล้วล่ะ4บาอีเนี่ย4บาอีเนี่ยล่ะ4บาอีเนี่ยจ้ะ4บาอีเนี่ยโอเคบ่กูไปเจอจิตใจได้มั้ยเนาะกูไม่ได้ใช่ดิกูล้างหมดท่าได้มั้ยปิ๊วอ่ะฉันไอ้กองเอาเลยฉันไม่ยอมแล้วฉันสกาเยียนขึ้นนี่ไอ้เฉยมาตั้วจ่องนะงาจ่องงาจ่องโอเคดูเยตะชิงเอาไปไม่เจอก็ด้วยตมัดชุดไปเนาะเดี๋ยวเนาะ4 8บ่5 4 8
အခုကပြီးွားပြီဆိုတော့လိုရလိုက်လူဆိုတော့စိုက်တဲ့လူသွားကြောင်လို့ရပါတယ်နော်အဲ့ဘောဟေးဖိုးပါဟိုးအိမ်ပါဟဲ့ကျောင်းတိုင်းကတော့ကလေးမျိုးပြန်ဖို့မပြောနဲ့မင်းလေးစိတ်ပါပေါ့ပါမရှိတော့ထင်တယ်တဲ့ဟုတ်ပါအောင်နော်ဒီမှာနှစ်အဆက်ပွဲတွေကကောင်းနေနော်ကျောင်းတိုင်းတော့ဒီနိုင်ဝဲတွေပဲစင်နေရတာပုံရတပွဲပဲရှုံးနေရတာဒီမလေးဟဲ့လေးဝဲခါတပွဲပဲရှုံးနေနော်ဒါရဲ့ကြော်ထူးကြော်ထူးကောင်းနေတာနော်နိုင်ဝဲတွေကဒီကြီးတွေများတယ်နိုင်ဝဲလေးကပြောင်းနေတာညမှာရှင်းလိုက်တယ်နော်ရှင်းလဲစော်တယ်စော်တယ်ဘောလုံးကမင်းကမောင်းလို့ရတာဟိုးပုတ်တယ်နော်ဆရာလေးကတော့ပုတ်နေကြတိုင်းပုတ်ပါတယ်အဲ့မကြော်ခဲ့ဘူးနော်ကြော်ပါတယ်တော်တော်ကြော်ပါเดี๋ยวครับเดี๋ยวบ่ายอ่ะไม่เอาไม่เหลืออูกองเนี่ยตื่นเลยอ่ะอ่ะมะเนอูก้าวน่ะซ้าไปดองปอกเลยมากระ58บ่58ขึ้นตาเป็นมีเนาะอ๋อนี่ก็ได้ผ่านได้เนาะไม่ชิบาเนี่ยตัวเนี่ยใหญ่เลยเด็ดอะส่งแล้วล่ะเวรเนาะเด็ดๆส่งแล้วครับเออชื่อไอ้บ่าวเนาะชื่อมาเยอะๆบรอดีเยมาส่งแม่พอไปชื่อมาเนาะมีบ่าวเยอะเลยเนี่ยเนาะแม่เราชื่อไอ้บ่าวเนาะเอ้ยเล็กซาไปทุบตรงนี้อ่ะไอ้บ่าวเมย์เราดูแล้วดูมาเว้ยเปลี่ยนเลยเชโบมีโบมีจะตรงนี้แล้วทาบีเล่มีได้มีได้ได้นี่เดี๋ยวโอ้7ไอ้บ่าว7ไอ้บ่าวเนาะเล่เมย์เราเบี้ยวฉีกก่อนเนาะကျွန်တော်မင်းသားဆောင်နဲ့နောက်ကြတာပဲနော်ဝါဝင်လေတော့ကျွန်တော်ဝါမွေငွေနဲ့ယူတာနော်ဆန္ဒပိုင်းနဲ့6လောက်တော့ကြာပါဗျာမကြဘူးတော့မို့6လောက်တော့ကြာပါဟေးဒီပြန်ပြီတသားကြီးဟာဝက်ဆာဟိုင်ဗျာဟိုးအေးဆက်လက်မအောင်ကျောင်းဆရာတော့တသားကြီးလည်းနိုင်ဆယ်မောင်အဲ့လိုကြီးနေရမှာကိုမင်းနေတဲ့ရက်ကခိုက်နေလို့ကိုမင်းလေးသိမ့်မင်္ဂလာပါလေးသိမ့်ရေနော်လေးသိမ့်လုံမအောင်ထင်တယ်လူကိုမင်းနေရက်ခိုက်နေလို့လာခဲ့လို့ပြောရနော်လာခဲ့တဲ့ကဲပါလာခဲ့တဲ့ကံမီအမောင်ရကံရဟာဒီပြမဲသတိနော်သုံးသက်သွားလို့မပြောင်းမနေနိုင်ပြေးသွားမယ်နော်ကျောင်းလိုက်ပြီကိုကမပြောင်းနိုင်တော့ပြန်တော့မန်လေးမဟုတ်ဘူးကိုမင်းကိုမင်းတော့မန်လေးကိုသူချက်ပြပညာကြီးသင်သွားမှာဟောမန်လေးမပွဲကြောင်းမှာရေကောလူတက်လာဟိုလေးကတော့ပြောနေတယ်ကိုကြည့်လေကိုကြည့်လေတူရေကောကကိုမင်းပွဲကိုပဲစောင့်ပြီးအားပေးမယ်ဟုတ်ကဲ့ပါဒီနေ့เจ้าหน้าเจ้าช่วยซ้องแกไปซ้องมึงแกเปล่าเนาะโอเคเลยเนาะมาแกเลยมาတော့9 7หมอซ้องอยู่ลาพี่9 7หมอดูเว้ยพี่ตัดไปเลยเสียเนาะ9 new ช่วยไปมั้ยสู้กูจ่ายเลย9 new ช่วยไปมั้ยสู้กูจ่ายเลยเนาะไอ้เนาะโอเคมาคุณช่วยเจื้อทุกคนมาเนาะ7 9หมอเนาะ7 9หมอได้ไปเลยแล้วไปเลยแล้วเอาไปเลยชิดดูช่วยกันล่ะเวลาตะเกียบยาตะมา7 10หมอတို့ဒီမှာလေကန်လေးတော့မသိလို့မြတ်တားဟုတ်တယ်ဆက်ကျင်နေကိုကအဲနဲ့များတက်ပြီးပါတယ်ဟုတ်ရေဒါနဲ့ဒေးမှာတော့8တန်းဖြစ်သွားပြီနော်လေရဲ့စားပြီးတလုံးပေါက်သွားတယ်နော်ဟုတ်ကဲ့ထာဝရလက်တွဲပေါ်ရေနော်အမြင်နဲ့အားပေးရတာကျွန်တော်အမြင်နဲ့ကျေးဇူးတင်ပါနော်ကျွန်တော်ရဲ့ပိတ်သက်တွေကျွန်တော်2000တခုနှစ်တွေကကျွန်တော်လိုက်စားလွင့်နေကျွန်တော်ဒီအခု2024အောင်ရောက်ပြီနော်ဒါ3နှစ်ကျော်ပြန်ရပြီပြီပြန်ပြီမှာတော့9 10ဖြစ်သွားရေနော်ဖြစ်ပြီးသွားတယ်ပြီဗျကျွန်တော်အားပေးလို့လဲကျွန်တော်ဒီနေ့ဒီချိန်ကြီးကျွန်တော်ရက်တည်နေရပါတော့ပိတ်သက်ကြီးရှိလို့ပဲအလုံးစုစုအများကြီးတင်ပါတယ်ကွာနော်ဒီဘုံဘာနာရှိအကူတွေရောဦးလေးတွေရောညီတွေရောနော်တယံချင်းတွေရောဒီတော့ပြန်ပြီလေမတူတန်အောဖြစ်သွားရောမတူတန်အောပါဗျာနော်
ဟုတ်တယ်လို့လေးသိန်းခေါ်လာလိုက်ပါနော်တောင်းတိုင်းနဲ့တောင်းပြအောင်တောင်းလိုက်ကံပြီဒီဘာလဲနိုင်တယ်အိုးဆိုလို့တန်းဟောပါရောတန်းဟောပါရှင်ပိုင်းကိုတက်ကြလေလေဘုံဟာတူတန်းဟောပါရောနော်အာကိုမွေးမနောက်အောင်နော်အကြကြီးနဲ့မချစ်တဲ့ကောင်မလေးတွေပဲချစ်တယ်နှလုံးသားနှုတ်တယ်အကြကြီးချင်းချင်းလို့ယူလို့ယူရ යි ဟောတော့မကျန်းဟောမတူရောနော်မေဒီကောလာလေဦးမကိုကြီးရဲ့တဲ့နော်ကျွန်တော်ပတ်ဆက်ဆုနေရဦးကိုမေးပြေးပါလေအခုနှုံနှလောက်ရပါပြီဟုတ်ပါပြီ1000 1000လောက်ရပါပြီဒေါ်လာဟုတ်ပါပြီနော်11တက်ပါ11တက်ပါ11တက်ပါအားကြီးတယ်ဗျ8000 4000ပဲဟုတ်လားတန်း11မှာနော်တန်း11မှာတန်း11မှာတကယ်ကောင်းမွန်တယ်ကျွန်တော်တို့အခွိုင်းလိုက်ပွဲလေးပါဗျာနော်ဒီတော့ဗျာဒီဆရာလေးဒီနာရပြီချေပါဦးဟောပါလေရက်ဆက်ပါလေโอเคပါညီမကြီးရေတကယ်ချစ်ကောင်းတဲ့ပွဲစဉ်တစ်ပွဲပါเนาะကျွန်တော်တို့ဘောပွဲချမ်းမှာဆိုတော့တောင်ကိုဆရာလေးလိုက်လို့နေဒီဘက်မှာဆိုရေထားတော့ကျွန်တော်ရေเนาะပါဝါကင်းရေပါเนาะကိုကိုကောင်းပါတယ်เนาะဆရာလေးလိုက်ထားတဲ့ចောင်းတိုက်កံမီမိရောရမီတနာကြီးကောင်းပါလေဝဲလေးမီဖြစ်သွားတယ်ပြီတော့တွေ့ကြမှာမတော်တွေ့တယ်မှာဗျာနော်ကြောက်ကြည့်ကြည့်အေးဘယ်လိုလဲလို့တောင်းပါဘူးဗျာဒါမျိုးပြောရတယ်နော်ဟိုးတန်းတွေ့စားပြီးချိန်ပါတွေ့ပါအေးအသေးလိုက်ဒီ comment လေးရှင်းပေးရဝါသနာရှင်ဟားလေးပေးတဲ့ဒီကိုတောင်ချစ်တင်အောင်ရှင်းလို့များတယ်မှာနော်ကြည့်ကြည့်ပါမတော်တန်းတွေ့ပါဆရာလေးထိုးမယ်ဗျာနော်အရှိတောင်ကွယ်မဟုတ်ပါဘူးဒါကနောက်တစ်ခုသုံးတစ်ခုကွယ်မှာနော်ဟုတ်ပါတယ်ကျွန်တော်လိုက်ဖောင်းရတယ်ကနော်တို့တက်ရမှာတော့ကျွန်တော်တို့စိုက်နေလေးရေပေါ်လေးဟုတ်ကဲ့ပါနော်အရှိပါလေစားရမပိတ်ပါဘူးနော်ကျဲလေးလူထိုးလို့ရပါတယ်စားပြရအဖွင့်ပါနော်ခုံလူကောင်းချုပ်ပါပါပါရနော်တတိုင်းတို့စားပြီဟုတ်ကဲ့ပါနော်တတိုင်းအမှတ်နဲ့ရလိုက်လာတယ်ကနော်ဟဲ့ဒီလိုရမီးပြန်ရတတိုင်းဘာဖြစ်ပြီအော်ကောင်းပါရဲ့နော်ရှိပါရဲ့ကောင်းပါတော့ချင်းတော်တော့ကျိုးသွားနိုင်တဲ့အနေသားရှိရဲ့နော်တကယ်ကောင်းမွန်လာတဲ့ဆရာတော်ဒါဝန်သာရှင်ကြီးမိမိနဲ့တန်းလို့အိုက်ကြီးတွေဆိုတာတော့ဖိုင်နိုင်ပုံမှာစိုက်ပါရဲဆိုတဲ့ညီကိုတွေတကယ်ကောင်းမွန်တဲ့ပွဲတွေပါဗျာနော်ရှိရဲ့နော်ဟုတ်ပါရဲ့ဟာမြတ်ပြီးကျန်တော့ကျောက်တင်ရဲကျိုးရပြီလားနောက်တစ်လုံးကျိုးရပြီလားရှင်းထက်သွားတယ်နော်အဖွင့်လုံးတော့ကျိုးရလားရှင်းတော်တော်တော့ကျိုးရတယ်ဗျာမရှိသေးလားညီလေးတင်းမရှိတော့တော့ကျောင်းဆရာလုံးနေပြန်နော်ကိုလေးကြည့်ရတယ်ရှင်းတတ်တယ်နော်ဒီကိုလေးကျောင်းနေပြန်ပေါ်ရတော့ကြည့်ရတယ်အိမ်မတင်ပါဘီကောင်းပါတယ်တတားကြီးတွဲတက်မအောင်နော်ဒီပွဲကြီးကတော့မစင်ပွဲကြီးဖြစ်သွားနိုင်တယ်ဗျာနော်ကျွန်တော်တို့ဒီကနေတော့တင်းကြီးကဖယ်ပွဲကြီးပဲဖြစ်သွားမှာမစင်ပွဲကြီးပဲဖြစ်သွားမှာဗျာနော်ဟုတ်တယ်ကျွန်တော်ရှော့လို့ကျုံးမယ်နော်မလွယ်ဘူးဗျကိုမြတော့တစ်တော့ရိုက်နေပြီနော်ကျွန်တော်ဆရာတော့ဒီကမီလေးမိုးရောက်သွားနော်ဘာရဲ့ဝါတပြင်းဝါတပြင်းပြန်ဒီမှာရအကုန်ရအေးရုပ်ချော်တဲ့ညီကိုတွေအားပေးရဆုံးတော့အသေးလေးလိုက်လေးကောမန့်လေးရှင်းအားပေးလို့ရတယ်နော်ဟုတ်တယ်ဒီမှာလေးဖမ်းထားပြီးတင်နေလေဘုံမထဆုံပြန်ပြီတော့ဝေးသွားရနော်ရပုံမျိုးကြီးဟုတ်တယ်ဗျာနော်တော့မလွယ်ဘူးအဖိုင်လိုက်မှာကျောင်းနေတယ်တော့တတ်သိရှိတယ်ဗျာနော်သာသမာတကယ်ကောင်းလဲကောင်းတယ်တကယ်တတ်သိရှိတယ်နော်
်ကျန်တွဲပါဗျာနော်ကျန်တွဲပါနေတော့ဟာနော်ဒီတော့ချင်းမကဘူးလေချီဝမ်းလာအောင်ပြရကျေးဇူးပါကတ်ဟာဂျော်နီယာမိသွားပြီတော့တိုင်းချက်ကန်ရိုးကောင်းပါလေအမကတော့11တွဲပါကြီးလာတယ်ဘာကောကျောင်းသားရဲ့ကျောင်းဆရာရဲ့ဟိုဘက်မှာနော်လေးလေးတွေ့ဖို့ဆာပြီအခုထိုးတဲ့အိမ်ပြန်နေရတော့ကျွန်တော်တို့ကျောင်းဆရာပါနော်ကျွန်တော်နောက်အိမ်ဝင်ထားတဲ့တယောက်ကတော့ဖက်စီတာတယောက်ကတော့ကျောင်းတိုက်ပါနော်မသိလို့မေးတဲ့အတွက်ကျွန်တော်ဖြေပြတာဖြစ်ပါတယ်နော်တိတိနဲ့မေးတဲ့ကျွန်တော်ဖြေပြရတယ်ဘတော့ဝေးသွားတယ်ဗျာနော်အမှန်ကတော့တွဲလဲတယ်မော်ဖြေနေကြိုက်ပါရဲ့နော်နောက်ရရက်တောင်ကျောင်းချောင်းစီလာခဲ့ပါနော်ဝေးရမထင်ပါဘူးဝေးတော့ဝါရနော်ကြီးနေကောင်းတယ်ผมก็จ่อ3จ่อไปวะเนาะกูปอดกันเลยกาจีกาจีโดนเฮ้ยโอ้มาดิตะไคซอมิแมกะรอ11ขึ้นไปวะเนาะ11เนาะมากะรอ11เนาะผมไม่ได้เสร็จเลยไปดิเฮ้ยเราเนี่ยมันเดี๋ยวๆรอบจองนี่เนาะจองเนี่ยเสร็จซื้อได้ขึ้นสู้บ่เสียเนี่ยเว้ยก็มาดิใช่ๆ11ဟုတ်ပါ11ဟုတ်ပါလွမ်းသမားလေးချင်းတော့လက်တော့နော်ဟုတ်ပါတယ်ကေ3လုံးပါเนาะကျွန်တော်ဆရာလေးကျောင်းဆရာကျောင်းလိုက်ကြော်ထူပါရယ်เนาะဘောင်းတို့မိုးချုံမပွဲကောင်းဟုတ်တယ်ဗျာเนาะကျွန်တော်မိုးချုံမတကယ်ပွဲကောင်းဟာဆက်ပွဲလိုပဲအခါကျတဲဝဲတွေဆက်ပွဲကပိုကောင်းဟာကျောင်းလိုက်တင်တော့ကျောင်းဆရာโอ้ตั้วหอบบ่เนาะตั้วเนี่ยก็ตั้วหอบบ่เนี่ยนี่ก็เอากว่านี่มาดิเปลี่ยนไลค์ดาเดียวมาดูกันนะก็ชิมล่ะก็ชิมกันนะเนาะควงกองแท้ชิมเอาเลยเนาะชิมล่ะเฮ้ยตั้วหอบบ่ตั้วเตไซเนี่ยบิโบรเวยก็ไปเนี่ยหอบตั้วบ่ตั้วบ่ก็เดมมาใส่ฮะเนาะชิมก็กินมาแล้วအော်ဟာဝယ်ပြန်ရတယ်။အေးလေးဘောပြန်ဝဲတဲ့ဘွားပိုင်ရှင်လေးရဲ့ပွဲပါနော်။လေးဘောကစုံတွဲမဲ့ဘွားပိုင်ရှင်လေးပါနော်။အေးအောင်သူစိတ်နေပါပါဘူး။ဘောနိုင်ရဲ့အားသာရဲ့ဒီဘောတွဲဟုတ်ပါ။ကျောင်းထဲတော့တော့တန်တယ်လေ။ဒီတို့တင်လို့တင်နေတယ်ဗျာ။ပတ်ဘောခွာရတာကြောက်ဦးတယ်လား။ဘောခွာတာသူစိုးရင်နေတာပါနော်။အေးဟုတ်တယ်ပါဆရာလေးတွဲနေပါလေဗျာဒီဘွေရကင်းဝဲဖြစ်သွားနိုင်ပါလေနော်တဲဝဲတွေဖြစ်သွားနိုင်တယ်နော်တဲဝဲကောင်းတွေကြည့်ရမယ်ဗျာနော်ဒီဘွေတွေကဘာ इसा ပဲဗောတော်ရွာကညမရောက်အမြင့်မှန်နေပဲလုံးတော့ဝဲဟုတ်ပါဟုတ်ကဲ့ပါလေးတော့ရေနော်ကဲပါမိကောလာပါကိုလေးဟုတ်ကဲ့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 ဟုတ်ကဲ
เดี๋ยวมีมันอย่าพูดเปล่าเลยอย่าไปเจอแกเสียเยอะแล้วเดี๋ยวจะต้องทัวร์เปลี่ยนแล้วมาดูห้องอ๋อพี่ต่อยเนาะและอ๋อเซ็นหน่อยเนาะจอดูว่าเราปล้องมีวีรอเอามาดูอ่ะนะจุ๊บๆโอ๋นี่ๆโอเคป่ะจ้องได้โทรได้อ่ะมาเลยแค่ซื้อแล้วก็ไม่เหลืออยู่แล้วเนาะมาไปชิปไปเลยแจ้งโอ้เจ้าป่ะเนี่ยพาวด้วยป่ะเนาะจอดูพาวมาเลยป่ะเนาะจอดูพาวมาเลยเนี่ยโหก็ได้เนี่ยไม่ยังเลยเหรอไปเลยไปเลยเข้าไปเลยเนาะเจ้าไม่อยากคิดอ่ะแกตาตาอีกองซ่าไปถูได้ป่ะเนาะเฮ้ยแม่ก็รอวันแรกผิดไปเนาะเนี่ยแจ้งผิดไปเนาะเดี๋ยวเย็นๆแล้วก็ไปจ่อไปอยู่อ่ะเฮ้ยนี่ยามนี้เอาเดี๋ยวเนาะตะเกียจฉิกองมาเนาะดิเปื้อนจ้าอเล่บ่มาโอ้อเล่เป็นจ้ามาเนาะอเล่เป็นจ้ามาเนาะอเล่เป็นจ้าเนาะชื่อเนี่ยล่ะพี่กูชอบกูเนี่ยเรามาโอเคเนาะกูจะอยู่ได้งั้นเราเอาไปก่อนนะเดี๋ยวไม่ค่อยยาวนี่วันนี้จะได้กูดีกว่าจ้ามาจ้วยแต้มองส่งนั้นไม่คงไม่ใช่ผมนะเนาะตรีดีพี่นะเนาะไม่ใช่ผมรู้อย่างเนาะรู้อย่างก็ซ้ําเลยจะลงมาเจอเหรอส่งด้วยบ่เนาะนาวตะลุงแท้จ้องมาเลยพี่อ่ะจีนลุงตะลุงจ้องเปลี่ยนพี่แล้วเนาะนาวตะลุงแท้จ้องมาเลยพี่เนาะทีนี้ก็ดุยกูเลยนะเนี่ยตอนนี้ชิมให้ดิเดี๋ยวไว้มา2ลุงจ้องเลยนะเนาะจูเนี่ยดิบัวเนี่ยฉันโดนน้องฉีกไปเหรอเนาะเล่นไปเลยจ้าเนี่ยด้วยเออลิงโกเมี้ยจ่าว่ะเลยป่วยมาเนาะฉันโดนจ้อมาดิฉันโดนจ้อมีป่ะไม่รู้หรอกจ้อมาเลยโทรหน่อยนะวันไหนนะก็จะไปส่งต้องฝ่ายยังคงกูเลยฉันโดนจ้อไปเลยไม่ตีหน้าบ้างเอ้ยกูจะป่าแล้วดูดิเว้ยแต่ควรดิเหรอเนาะแต่ละงาโหแจมอ่ะโหเยอะแล้วเนาะโหฉันโดนเลยเราเมียเป็นเงินเราพี่อ๋อเดี๋ยวเอาคู่ก่อนเอาไปไม่ได้เนาะเนี่ยแกนี้นี่เนี่ยดูเอาบัตรเลยชิมาฮีมาแล้วควายแจมผิดไปเนาะแจมผิดไปเนาะแจมผิดไปเนาะควายแจมมาชิลงกูสอดให้ชิลงจัวละหมดเลยแล้วชิลงแทบตัวละเดี๋ยวก็เอาเลยจ้ะอะไรแกนี้โอ้แกปล่อยมาแกปล่อยมาปล่อยมาไม่มีหรอกพวกบ่าเนาะกูไม่ช่วยเออเนี่ยไปได้กล้วยสรอกดีกล้วยอยู่เอาเดี๋ยวลิงโกก็จ่ายได้มั้ยบ่าเนาะลิงโกก็ไม่จ่ายอ๋อเจ๊ยก็แกปล่อยมาชิ้นลงแทบตัวเนาะดิโลไม่จู้เป๊ะโอ้ปล่อยแกมาแกมาเข้ามาตรงนั้นบ่ได้บ่ท่าเลยเนาะแจมป่อยมาเว้ยเปียแจมป่อยมาแต่ถ้าบ่มาเยอะอตวยป่ะดิเข้าป่ะเนาะนี่ส่วนเช็คไปกันเลยเดี๋ยวขึ้นไปมาเว้ยเนาะเอาดิคุยกันเนาะลุงรอนี่ต้องลงเลยครับเฮ้ยวันป่อยมาเลเวลป่อยมาเนี่ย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 เน
်လေးဝါးပါနော်လေးဝါးပါနော်ဒီကောင်ငါချင်းကြီးကနော်ချင်းကြီးတေးလေးကိုစုမလေးလို့ပြောရပါတော့ဟေးဟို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 
เฮ้ยมาโดนเลยตายโอ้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 ยโอ
ช่วยปล่อยมองต่อเลยวิ่งมาเราปล่อยด้วยบอลเนาะปล่อยลงเราโจทุกเราเผยปล่อยเลยเดี๋ยวเนาะชิโร่สุดาโมเรปล่อยเลยเนาะวิ่งเลยเนาะคนนี้เนี่ยเราไม่ได้เราไม่มีอยู่เราปล่อยเลยเนาะเดี๋ยวคว้าเลยเนาะว่าจะไม่คว้าเลยเนาะช่วยบอไปช่วยบอเปล่าเปล่าเลยอ่ะอุ้ยอุ้ยอุ้ยฟังเลยหรือโอเคช่วยพี่ยึดสบายเลยเนาะเฮ้ยใครเล่นยิงน้ำแมวแบบวะด้วยไปมาเนาะชุบช้อนนี่ด้วยเนาะไล่อันเชลี่ลงเลยอ่ะจังจะซาเวตลงเป่าเลยเฮ้ยไปมาไปเลยเนาะควายหอบควายหอบนี่ลงลงไปเนาะตีกันเนาะตีกัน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 ไหนมาที่ชุดแรกไปแต่วันนั้นสิมีกูเดียวชิดีแล้ว